အခုပြန်ဆန်းတော့ကြတာနည်းနည်း okay ွားတယ်ကျွန်တော်ဘာကုန်းမှမပြောင်းတော့ဒါ internet နဲ့ပတ်သက်ပြီးပြန်လာဖြစ်နေတယ်မင်းတို့က toast message PHP ထောင်းကတော့ toast message ပြတယ်အာအားလုံး okay ွားပါဗျာနော်ကျွန်တော်ကုတ်ပြောင်းတာမဟုတ်ဘူးကျွန်တော်အဆုံးအပြောလို့ပဲ internet ကြောင့်ပြန်လာတတ်တာဒါမှအခုကျွန်တော်ပြန်သွားပြရင်အားလုံး okay အောင်မိတ်ဆွေတို့တွေ့ရလိမ့်မယ်ဟမအားလုံး okay ပဲ PHP ထောင်းနဲ့ seminar ကိုပေါ်ပြပေးတယ်အခုကျွန်တော်တို့ကအဲ့ request queue မှာအလုံးလို့လို့ပဲကျွန်တော် image ကို image ရှင်ကိုကျွန်တော်ကခဏကြာရင် loading လုပ်တော့မှာကျွန်တော် rotten tomatoes api ကိုအသုံးပြုပါမယ်အဲ့ဒါအသုံးပြုနေလဲကျွန်တော်ဒေသပြရမယ်အဲ့တော့ image တွေကိုတူလောင်ဖို့အတွက်ကျွန်တော်ကနီးပညာတစ်ခုရှိရမယ် cache တူလောင်မှုဟိုနီးပညာပေါ့ဗျာနော် cache လို့မဟုတ်ပါဘူး cache နဲ့တူလောင်ထားမှာပေါ့ဒါပြောချင်တာကကျွန်တော်တို့က facebook ကိုကြည့်တယ်ကြည့်တဲ့အခါမှာဓာတ်ပုံတွေကိုဝင်တင်တယ်ဝင်တင်ပြီးတဲ့ဓာတ်ပုံကိုကျွန်တော်က cache အနေနဲ့တင်ထားမယ်နောက်ချိန်ပြန်ပြီးတော့ facebook ဖွင့်တဲ့အခါကျရင်ဓာတ်ပုံဝင်တင်ဖို့လိုလာရင်ဓာတ်ပုံရှိပြီးသားဆိုရင်အရင်တစ်ခေါက်ကြည့်ပြီးသားဓာတ်ပုံဆိုရင်ဆုံးမကျွန်တော်တို့တင်ထားတဲ့ cache ကနေပေါ်ပြရမယ်မရှိသေးတဲ့ဓာတ်ပုံမှာဝင်တင်မယ်ပေါ့အဲ့ဒါဆိုရင်ကျွန်တော်က internet လေဟို data ကို loading လုပ်ရတာလဲဝင်တက်တာအောင်မှာပေါ့အများကြီးနော်အဲ့တော့ကျွန်တော်တို့ single pattern လို့ပဲကျွန်တော်တို့ဒီမှာလာပြီးတော့ cache ကိုတူလောင်ဖို့အတွက် image cache ကိုတူလောင်ဖို့အတွက် object ကိုတည်ဆောက်မယ် private ပဲတူလိုက် private တူ image load ရဲ့ loader လုပ်ပြီးလိုက် image loader ပေါ့အဲ့တော့ image loader ကိုလည်းကျွန်တော်တို့ဒီမှာလာပြီးတော့image loader ဟာမှာ auto ရဲ့ enter ရဲ့ခေါက်ပြီးတော့ image loader မျိုးဆိုတခြားကြည့် android volley android volley toolbox တဲ့ image loader เนาะပြီးမှကျွန်တော်ကတို့ဒီမှာလာပြီး reference လာလုပ်ပြီး x equal to image loader x equal to new img image loader ဆိုပြီးတော့သူ့မှာကျွန်တော်က request queue parameter နှစ်ခုပေးရမယ် parameter နှစ်ခုဆိုပထမ parameter ကျွန်တော်ကအဲ့ဒီ image loader နဲ့တွဲတုံးမယ် request queue ပြောတာအဲ့တော့ကျွန်တော်အပေါ်မှာရှိတဲ့ request queue ပေးလိုက်ဒုတိယ parameter ကတော့ကျွန်တော်က image ပြန်ပေးလိုက်ရင် handling လုပ်ဖို့အတွက်မှတ်တပ်ပေါ့ဗျာเนาะအဲ့တော့ကျွန်တော်က new image loader.image cache အဲ့တော့ထည့်လိုက်တာလေသူ့ရဲ့ override method နှစ်ခုကြာလာမယ် get bitmap နဲ့ port bitmap ဆိုပြီးတော့အဲ့တော့ကျွန်တော်ဒီမှာနည်းနည်း bitmap တွေအကြောင်းနည်းနည်းပြောရမယ်အဲ့လိုပဲ vector image တွေအကြောင်းနည်းနည်းပြောရမယ်ဒါပေမဲ့နောက်တင်ကန်းတမှာပြောမယ်တင်ကန်းတာနှစ်ခုသုံးခုတော့ပြောရမယ်မပြောမဖြစ်လို့ vector image တွေအကြောင်းเนาะအဲ့တော့ new image loader.image cache ကျွန်တော်တို့ပါဟို method နှစ်ခုပြီးတော့ override method get bitmap နဲ့ port bitmap get bitmap ကကြာကျွန်တော်ကသူကလုံးလုံးတဲ့နေရာကိုကျွန်တော် cache ထဲမှာတင်ထားတဲ့ data ရှိရဆိုတော့ cache ရအရင်ရှာတယ်မရှိဘူးဆိုမှ online ကနေ download လုပ်ပါလေနော်အဲ့ဒါအကြောင်းမလို့ဒီဟိုဒီ image cache ကလည်းဒါအကောင်ပါအဲ့တော့တုံးမဲ့နည်းပညာကတော့ကျွန်တော်တို့ကဟမလာပြီးတော့လာခြင်း home page ကိုတစ်ချက်သွားလိုက်မယ် offline ကိုကျွန်တော်ဒီမှာlru class တစ်ခုတစ်ချက်ပြရမယ် lru c cache တဲ့LRU cache ကိုတစ်ချက်ကြည့်လိုက် okay ဒီကောင်ကျွန်တော်သုံးပါမှာ LRU cache ကိုတော့ဒီမှာကျွန်တော်ကတပ်ပုံတွေကို macro တူလောင်တဲ့နည်းပညာအများကြီးပါတယ်ဗျာနော်မိတ်ဆွေတို့ AC အချိန်ရရလို့ဖတ်ကြည့် snapshot ရှိရ to string ရှိရ remove ရှိရ pop to override method တွေပေါ့ဗျာနော်ဒီကောင်တော့ပြီးတော့ကျွန်တော်ကဒါ to static library version LRU cache used to write app that run on API prior to 12 API level 12ရဲ့အရှိစနေရဲ့အရှိပိုင်းပေါ့ဗျာ application တွေအတွက်ကျွန်တော်တို့ကpk sheet tool cache အဖြစ် data တူလောင်တဲ့ခါကျရင်အသုံးပြုတယ်။ running on api level 12 or above တဲ့ used to write app that run on api level prior to 12 api level စနေရဲ့အရှိပိုင်းအတွက် application တွေရေးဖို့အတွက်အသုံးပြုတယ်။ one running on api level 12 or above api level စနေနဲ့အထက်မှာအသုံးပြုရင်တော့ this implementation is still useစနေနဲ့အထက်မှာလည်းအသုံးပြုနေတော့မယ် it does not try to switch the framework implementation framework ကိုအပြောင်းလဲလုပ်တာတချို့မှမရှိမရှိအပြောင်းလဲလုပ်ခြင်းမရှိဘူးစနေအောင်စနေအပေါ် see the framework sdk documentation for a class overview ထားလိုက်တော့ကျွန်တော်ကအဲ့တော့အခုကျွန်တော်တစ်ချက်သွားကြည့်မယ်ဆိုရင်လူ cache အသုံးပြုတဲ့ခါကျရင်ကျွန်တော် data တူလောင်တဲ့ခါကျရင်ပေါ့နော် data တူလောင်ဖို့အတွက်ကျွန်တော်နေရာတစ်နေရာတက်မှတ်ပေးရတယ်နော်အဲ့တော့ကြောင့်ကျွန်တော်ကဟဲ့ LRU cache ကိုအသုံးပြုပါမယ်။သူက key နဲ့ value ပဲဗျ။ key ကြောင့်ကျွန်တော် string နောက် value ကကြောင့် bind map bitmap ပေါ့ bitmap ပုံတွေကျွန်တော်ဓာတ်ပုံတွေသိမ်းပါအောင်။ဒီ cache cache လို့ပဲပြောတာ။ပြီးမှကျွန်တော် new lua cache ဆိုပြီးတော့ parameter တချို့ထည့်ရမယ်။ပထမ parameter parameter တချို့မဟုတ်ကျွန်တော်ဘလောက် data ပမာဏတူလောင်မယ်လဲဆိုတော့ data ပမာဏတွက်ပေးရတယ်ဟုတ်ပြီနော်။အဲ့တော့ဒီမှာ data ပမာဏတူလောင်ရေးကိုသူဘယ်လိုပြောထားလဲဆိုတော့ကျွန်တော်တစ်ချက်ကြည့်ကြည့်ရင်class overview တစ်ချက်ကြည့်ရမယ်ဆိုတော့ဒီမှာတစ်ချက်ကြည့်ချင်းတော့ megabyte နဲ့လာရလဲเนาะ4 megabyte တူလောင်ခွင့်ပေးထားတယ်4 megabyte ဆိုရင်1024နဲ့မြောက်တော့
4အမြောက်2024ပြီးရင်ကျွန်တော်ကဘစ်ပြောင်းအောင်မှာဆိုတော့8နဲ့ထပ်ပြောင်းအောင်မယ်အဲ့ရလာတဲ့တန်ဖိုးမှာအဲ့ဒီလိုလုပ်လိုက်မှာကျွန်တော် new cache ဆိုပြီးတော့ RUMTIME runtime ကမှာကျွန်တော်တို့ dot get runtime ယူမယ်ပြီးတော့ maximum size ဘယ်လောက်ပမာဏတူလောင်ဝင်ပေးမလဲယူမယ်အဲ့ဒီရလာတဲ့ပမာဏအောင်မှာကျွန်တော်တို့ကdivide by 1024ရလာပမာဏအောင်ပမီဂါဘိုက်နဲ့လာမှာဆိုတော့ကျွန်တော်ကမီဂါဘိုက်ကိုမှသူကကီလိုဘိုက်ပြန်ဖွဲ့ရလားကီလိုဘိုက်ပြန်ဖွဲ့တယ်ကီလိုဘိုက်ပြန်ခွဲပြီးမှဘစ်ပြန်ဖွဲ့မယ်ပေါ့ဗျာနော်အဲ့တော့ဒီမှာယူလိုက်ပြီးပြီးမှအဲ့ကောင်ကိုကျွန်တော်ကထပ်ပြီး divide ပြန်လုပ်မယ်ရှင်းနေစားလိုက်တယ်တန်ဖိုးကနော်ဒါပေမဲ့ဒီတန်ဖိုးလူကအလရူလာတန်ဖိုးထွက်မလို့ရူခရှ်လို့ပဲပြောလိုက်မယ်နော်ရူခတ်စကတောင်းဆိုတာ integer data အဲ့တော့ကျွန်တော်တို့သူ့ကိုကျွန်တော်တို့ parsing လုပ်ပေးရမယ်ဘာလဲဆိုတော့ integer နဲ့ parsing လုပ်ပေးမယ်အဲ့ဒါအားလုံး okay ပြီဒီမှာပြည့်နေတာတခုရှိတယ် API level 12 honeycomb အထက်ပဲအသုံးပြုဖို့အတွက် annotation ကျွန်တော်တို့ထည့်ထားပေးလိုက်မယ်ဒါဆိုပြည့်နေတာမရှိတော့ဘူးအဲ့တော့အခုကျွန်တော်တို့ data တူလောင်တဲ့ပမာဏကိုကြိုတင်ပြီးတော့ဘလောက်ပမာဏတူလောင်မှာလဲဘယ်နေရာတူလောင်မှာအားလုံးဒီကရူခတ်စကတူကအလုပ်လုပ်ရတယ်ပဲကျွန်တော်တို့လုပ်ဆရာမလုပ်ဘူးပြီးတော့ return ဆိုပြီးတော့ကျွန်တော်တို့ဘာလုပ်တော့မလဲဆိုတော့ return ပေးတော့မယ် return ပေးရင်ဘာပေးမလဲဆိုတော့တကယ်လို့ပြေကျွန်တော်တို့ data ဝင်တင်တဲ့အခါကျရင်ရှိပြီးသား data ဆိုခက် share ဒီခက် share ရှာပါလိမ့်တော့အဲ့တော့ရှိပြီးသား data ဆိုခက် share ရှာမယ်ဆိုတော့cash pair မှာရှိပြီးသား data ဆိုရင် cache.get ဆိုပြီးတော့ url အတိုင်း data တောင်းလိုက်တဲ့ url link အတိုင်းယူပေးလိုက်ပေါ့ဗျာနော်ဆိုတော့ string တွေကလည်းအဲ့ဒီ link နဲ့တင်းပါလိမ့်တော့အဲ့ဒီ link နဲ့တင်းတော့ရှာရှိပြီးသားဆိုရင်ကျွန်တော်က online ကနေ download မလုပ်တော့ဘူးแคชเชียร์มาตูลองท่าได้ URL อันใดแม้ตั้วอยู่ไปไล่ไม่ရှိသေးဘူးဆိုအဲ့ဒီ URL อันใดแม้ออนไลน์อ่ะနေดาวน์โหลดตั้วလုပ်ไว้ဗောเนาะအဲ့တော့တိန်းထားတိန်းတဲ့ခါကျရင်လည်းဒီ Rucash ကဒါယူတယ်ဆိုရင်တော့ကျွန်တော်ထားလိုက်ပါဘယ်အချိန်တော့တိန်းထားလို့ယူมาလဲဆိုအဲ့ဒီအချိန်မှာတိန်းထားมาဆိုတော့တခါမှမရှိသေးရင်ဒီအချိန်မှာတိန်းထားလိမ့်မယ်အဲ့တော့ RETURN return cache.pop ဆိုပြီးတော့ဒီမှာထည့်မယ်ဘာကိုထည့်มาလဲဆိုတော့ကျွန်တော်က URL ကိုထည့်မယ် URL ဆိုတဲ့လမ်းကြောင်းအတိုင်းအတွက်တပ်ပုံလေးအတိုင်းပေါ့ဗျာနော် bitmap ပုံထည့်မယ်လို့တစ်ချက်ပြောပေးလိုက်ဒါကကျွန်တော်က image loader တစ်ခုတိဆောက်တဲ့နေပဲနော်အဲ့တော့ image loader တိဆောက်ပြီးွားရဆိုရင်ကျွန်တော်က image loader ကို return ပြန်ပေးရမယ်ဒီမှာကျွန်တော်ပြန်လာတက်နေဘာကြောင့်လဲ cache pop url return မလုပ်ပါဘူး sorry cache pop return ကျွန်တော်ကဒီမှာ point ပေးထားတယ်နော်အဲ့ဒါကိုကျွန်တော်တွက်ထည့်ထားလို့ပြီးတော့ image loader ကို return ပြန်ပေးဖို့အတွက် class မတက်တခုတီဆောင်မယ်အဲ့ဒီအတွက်ကျွန်တော်ကဒီအောက်ကိုလာပြီးတော့ PUBRIC public image loader return ပေးမှာဖြစ်တဲ့အတွက်ကြောင့် image loader ဟာနာမည်ကိုကျွန်တော်ဟာ get image loader လို့ပဲနာမည်ပေးလိုက်မယ် return on ကြတော့ကျွန်တော်အပေါ်မှာကြားထားတဲ့ image loader ကို return လှမ်းပေးလိုက်မယ် img ဘူး i သေးနေတယ်ပေါ့ image loader return ပြန်ပေးလိုက်မယ် okay ဒါပဲကျွန်တော်ကနောက်တင်ကနမှာကျွန်တော်ဆက်ပြီးတော့တပ်ပုံတွေကိုလက်တွေ့ဝင်တင်ကြမယ်ဒါကတော့မစ်ဆွေတို့ဟိုရှစ်သင်ခန်းသားမှာကျွန်တော်ပြထားတဲ့မက်ခနီဇင်ပေါ့ဗျာကျွန်တော်ပြထားတဲ့ဟို PowerPoint နဲ့ရှင်းပြတဲ့သင်ခန်းစာထဲမှာဒီ cache တူလောင်တဲ့ပုံ singleton အသုံးပြုတဲ့ပုံတွေကြောင်းပါပြီးပြီ my application တိဆောက်တဲ့ပုံတွေကြောင်းအားလုံးပါပြီးပါပြီအဲ့တော့နားလည်မယ်လို့ထင်တယ်နည်းနည်းလေးတော့ခက်တယ်မစ်ဆွေတို့နည်းနည်းအလုံးများများလုပ်ကြည့်ရမယ်ဒါမှရှင်းအချိန်ချင်းလုံရင်တော့သဘောပေါက်လာပါတယ်နော်နောက်တစ်ခုကကျွန်တော်က website လေးထည့်ထောင်ထားတယ်အဲ့ဒီ website ကနေမစ်ဆွေတို့လာပြီးတော့လာကြည့်ယူလို့ရတယ်ဥပမာ website ကိုကျွန်တော်တစ်ချက်ပြပေးလို့ရတယ်ဒီကောင်ခဏပြေးထားလိုက်မယ် website တစ်ချက်ပြရလေဆိုရင်ကျွန်တော်အခု content တွေအားလုံးတော့ထည့်နေတယ် website တွေကိုအဲ့တော့ 192.168.100 ခဏလေး website ထည့်မယ်ဆိုကျွန်တော် local wifi လေးပြန်ချိန်လိုက်အောင်မယ်ချိန်ပြီးမှထည့်ရမယ် 192.168.100 under ခေါင်းရင် local host ထည့်ရအောင်အဲ့တော့ခဏလေးဆောက် hotspot လွှင့်ထားတာလည်းဖြတ်လိုက်မယ်ရပြီအဲ့တော့ run မယ်right မြန်မာကို connect လုပ်ခိုင်းထားမယ်ဒါဆိုရင်ရပြီဒီကိုနေ design.com က live design enter ချက်ခေါ်လိုက်ရင်ကျွန်တော်တို့ရဲ့ website ပုံတွေ့ရနိုင်မယ်အော်ဘာကြောင့်လဲဆိုတော့ဒီမှာကျွန်တော် server မ run ထားဘူးပြီးနောက်တစ်ခါပြန် run လိုက် run line တော့အားလုံး okay ပါမယ် Google media ဆိုပြီးတော့ဒါကျွန်တော်အခုလုပ်နေတဲ့ဟို website ပေါ့ဗျာနော်ပိတ်ဆွေးလို့ support ပေးဖို့အတွက်ဒီမှာသူကကျွန်တော် mobile first တိဆောက်ထားတာ mobile first တိဆောက်ထားတဲ့အတွက်ကြောင့်ပိတ်ဆွေးလို့ဟို website ကိုမူမအချင်းလည်းအဆင်ပြေတယ်ဗောဗျာဥမာကျွန်တော်ပြပေးလို့ရတယ်ခဏကြည့်ကြည့်ဆိုဆိုရင်ဒီမှာတစ်ချက်ကြည့်ရအောင် Android ကိုတစ်ချက်ဖွင့်ပြီးတော့ကျွန်တော် run လို့တစ်ချက်နှိပ်လိုက်မယ်ကျွန်တော်ရဲ့ဖုန်းမှာ run လိုက်မယ်
တစ်ချက်နှိပ်နှိပ်ပြီးတော့ဖုန်းမှာ run မယ်ခဏဆောင်device မချိတ်ထားတဲ့ဖုန်းကဖုန်းနှမ်းချိတ်လိုက်မယ်ရပြီပြီးရင်ကျွန်တော်ကဖုန်းမှာလည်း wifi ဖွင့်ပြီးတော့ချိတ်ထားရမယ်ကဲမြင်နေရတော့ဖုန်းဒီတော့ရပြီအဲ့ဒါဖုန်းမှာမှာကျွန်တော်ကမိတ်ဆွေတို့တစ်ချက်ဟာပြပေးမယ်ပြပေးမယ်ဆိုခဏလေးစောင့်အောင်ဖုန်းမှာလည်းကျွန်တော်တွားလေးတော့မယ်ရပြီကျွန်တော်ဖူးပတ်ကို run တယ်လို့တစ်ချက်ပြောလိုက်မယ်ဖူးပတ်နဲ့ run နဲ့ဆိုတော့ error လောင်းတက်နေပြန်ပြီလားမှန်ပါဘူးတတိကကျွန်တော်ဒီ second shot ရိုက်ချင်တာ second shot ရိုက်တယ်အော်ရပြီအဲ့တော့ minus တစ်ချက်နှိမ့်လိုက်တာကျွန်တော် whatsapp ကျွန်တော်အခုကျွန်တော်ပြနေတဲ့ whatsapp ပဲသူကဟို mobile first လောက်ထားရတော့ကြောင့်အားလုံးအတွက်အဆင်ပြေတယ် reload တစ်ချက်ပြန်လုပ်လိုက်ကျွန်တော်အောက်ကိုဆွဲချပြတာသင်ငန်းစာများလေးလာရဲဆိုပြီးတော့စာဖြစ်ပေါ့ reload အဲ့တော့ကျွန်တော်ဒီဘောင်လေးကိုတစ်ချက်နှိပ်လိုက်တဲ့ခါကျရင်လည်းကျွန်တော် menu ရှိတယ်အဲ့ဒီ menu ကနေပြီးတော့ကျွန်တော်ကအဲ့ဒီ Android hack ကိုနှိပ်ချလိုက်ရင်ဒါဆိုရင်ဒီပုံစံပြတဲ့ Android hack နဲ့တွေ့တဲ့စာမျက်နှာရောက်လိမ့်မယ်ဒါပေမဲ့အဲ့တော့အပေါ်မှာကျွန်တော်တစ်ချက်ဆွဲတင်လိုက်ဆွဲတင်လိုက်မျိုးစုံတိုင်းတွေ့ရလိမ့်မယ်စားတစ်ပြည့်ပေါ့ဗျာကျွန်တော် mobile phone တိဆောက်ထားတာအာ cancel နောက်တစ်ခါမှတွေ့မယ်ကျေးဇူးများကြပါဘယ် wifi ကိုလာပါ